အခုဗီဒီယိုမှာမြင်တွေ့နေရတာကတော့ slide window လေးဖြစ်ပါတယ်နော်။ design လေးကိုကြည့်လိုက်မယ်ဆိုရင်တော့ပုံမှန် Kismet window လို့ထင်ရပေမဲ့တကယ်တမ်းဖွင့်တဲ့အခါဘေးဘက်ကို slide အနေနဲ့ short ပြီးဖွင့်ရတဲ့ slide window လေးပဲဖြစ်ပါတယ်။ဒါကြောင့် slide window ကိုလည်းအသုံးပြုခြင်းနဲ့ဒါပေမဲ့ထူးခြားတဲ့ design လေးလည်းဖြစ်ရမယ်ဆိုရင်တော့အခုဗီဒီယိုမှာပြပေးနေတဲ့100 series လေးကလုံးဝကွက်တိကျစေပါတယ်နော်။တကယ်ရွက်ထဲမှာဆိုရင် slide window အပြင်အခုဗီဒီယိုမှာပြပေးနေတဲ့ Gala window design လေးကိုလည်း two way အနေနဲ့ပါဝင်ထည့်သွင်းပေးထားပါတယ်။ဒီ series လေးမှာပါဝင်ထားတဲ့လက်ကင်ပတ်တာ accessory လေးတွေအကုန်လုံးကိုနှစ်ကြာရှည်စွာခိုင်ခန့်မှုရှိအသုံးပြုနိုင်ရန်အတွက် quality ကောင်းတာလေးတွေကိုပဲထည့်သွင်းသက်ဆင်ပေးထားပါတယ်။ frame ကျယ်က100mm ရှိပါတယ်။ frame တွင်းထဲမှာ slide window လေးရှော့ဖို့အတွက်304 stainless steel ရှောက်လန်းလေးတစ်လမ်းပါဝင်ပါတယ်။ချင်းလုံးစကားပါတွဲရပါတာကြောင့်ကိုယ့်ရဲ့အိမ်တွင်းတို့ချင်းရင်ဝင်ရောက်မှုများမှကာကွယ်လျှော့ချပေးနိုင်ပါတယ်။မှန်တဲ့ထက်ပါဝင်တာကြောင့်အတန်တော်ပူကာမှုနှုံတွေကိုလည်းပေးဆနိုင်ပါသေးရဲ့နော်အခုလိုမျိုး slide window ကိုမှပုံမှန်နဲ့မတူပဲထူးခြားတဲ့ design လေးဖြစ်တဲ့100 series လေးကိုညီမတို့ကိုဆိုမြန်မာကုမ္ပဏီမှာဝယ်ရရှိနိုင်ပါပြီနော်